မင်္ဂလာပါ ပိုပိုလေးရဲ့ဘူးတူတာစီစဉ်နေမှာပြန်နေကြိုးဆိုလိုက်ပါရစေ ဒီခါမှာတင်ဆက်ပေးချင်တဲ့အကြောင်းအရာလေးကတော့အစိမ်းစားရေးမသင့်တော်တဲ့ဟင်းသီးဟင်းရွက်များနဲ့ပတ်သက်ပြီးတော့မှပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ အစိမ်းစားနေကြဟင်းသီးဟင်းရွက်တွေမှာအချို့ကအစိမ်းစားလို့ရတယ်လို့အချို့ကလည်းစိမ်းစားလို့မရဘူးဆိုတာကိုသိလားအချို့သောဟင်းသီးဟင်းရွက်တွေကအန္တရာယ်ဖြစ်စေနိုင်တယ်သို့မဟုတ်အစာချေရန်ခက်ခဲတဲ့ drug ပေါင်းများစွာပါဝင်တာကြောင့်မလို့အစိမ်းမစားတတ်ဘူး ဒါတွေဖြစ်လာမလဲဆိုတာကိုတတိထားမိစေရန်အတွက်တင်ပြပေးလိုက်ခင်ဗျာ တစ်အာလူဘာကြောင့်အစိမ်းစားလို့မရတာလဲ အာလူအစိမ်းမှာသောနိုင်ဆိုတဲ့အစိတ်အတော့ဖြစ်စေတဲ့ drug ပေါင်းပါဝင်ပါတယ်အစာချေလမ်းကြောင်းဆိုင်ရာပြဿနာတွေခေါင်းကိုက်တံမျိုးပြုတ်အံ့ခြင်းတွေဖြစ်နိုင်ပါတယ်အာလူပြုတ်တဲ့အခါမှာဆိုလနိုင်ပမာဏရော့ကျသွားတာကြောင့်ဖက်စားပြုတ်စားတာအကောင်းပါပဲဒါ့အပြင်အာလူစိမ်းများကကစီတက်များပြီးတော့မှအစာချေရန်ခက်ခဲတဲ့အတွက်ကြောင့်အသက်မသာဖြစ်နိုင်ပါတယ်နှစ်ခရမ်းသီးဒါကြောင့်အစိမ်းစားလို့မရတာလဲဆိုရင်တော့အာလူကဲ့သို့ပင်ခရမ်းသီးမှလည်းဆိုလနိုင်ပါဝင်ပါတယ်အာလူလောက်ဆိုလနိုင်ပါဝင်မှုနှုန်းမများပေနဲ့အစိမ်းစားရင်အစာချေဖြတ်မှုပြဿနာဖြစ်စေနိုင်ပြီးတော့မှအရသာလည်းခါလို့အစာမကောင်းဘူးဒါကြောင့်ခရမ်းသီးကိုဟင်းချက်စားခြင်းကဆိုလနိုက်ကိုဖြူခွဲပေးနိုင်ခရမ်းသီးရဲ့အရသာကိုပိုကောင်းစေမှာပါတယ်။၃ပိုစားပေးပိုစားပေးတွေကပမာဏတင်းငယ်ပေမဲ့အစိမ်းစားရင်တော့ပြုတ်အန်ခြင်း၊အော့အန်ခြင်းနဲ့ဝမ်းပြက်ခြင်းတွေကိုဖြစ်စေနိုင်တဲ့အစိတ်အတော့တွေဖြစ်တဲ့ Phytohemin Gluten ပမာဏမြင့်မားစွာပါဝင်ပါတယ်။ဒါကြောင့်မလို့ပေးကိုပြုတ်စားချက်စားတာကအစိတ်အတော့များကိုလျော့ကျစေအောင်မှာဘေးကင်းစွာအရသာရှိရှိစားသုံးနိုင်မှာဖြစ်ပါတယ်။၄ကွန်းသီး၊ Gobi Thau, Broccoli, Pankok ။ဒါကြောင့်အစိမ်းစားတင်လဲဆိုရင် Gobi အမျိုးဝင်ဟင်းသီးမျိုးတွေကိုအစိမ်းလိုက်အများအပြားစားပါကတိုင်းရက်လုဆောင်မှုကိုအနောက်အချက်ဖြစ်စေနိုင်တဲ့ Goitrogens များစွာပါပါတယ်ဟင်းချက်စားတာက Goitrogen ပမာဏကိုလျှော့ကျစေမှာအဲ့ဒီအသီးအရွက်တွေကိုအစာချေစေနိုင်ပါညာ5 Phytamon လား Rhubarb Rhubarb အရွက်တွေမှာအစိမ်းဖြစ်စေတဲ့ Oxalate Acid ပါဝင်ပါတယ်စားချင်တယ်ဆိုရင်တော့အရွက်ထက်ရိုးတံမှုစားပြီးတာကပိုပြီးတော့မှလုံပါတယ် Rhubarb မှာပါတဲ့ Acid ပါဝင်မှုနှုံးကျော်ကြရန်နဲ့အရသာကောင်းမွန်စေရန်ချက်ပြုတ်စားချင်တာအကောင်းဆုံးဖြစ်ပါတယ်ခင်ဗျာ6ဟင်းနုနွယ်ရွက်ဟင်းနုနွယ်ရွက်စိမ်းစိမ်းတွေမှာ Calcium နဲ့တခြားသတ္တုဓာတ်တွေပေါင်းစည်းနိုင်တယ် Oxalate တွေပါဝင်တာကြောင့်မလို့သင်ခန္ဓာကိုယ်က Calcium နဲ့တခြားသတ္တုဓာတ်တွေကိုစုပ်ယူဖို့အတွက်ခက်ခဲစေနိုင်ပါတယ်အချိန်ကြာလာတဲ့အများ Oxalate များလုံးလာပါကကြောက်ကမှာကြောက်တယ်နိုင်ပါတယ်ခင်ဗျာအပူပေးဟင်းချက်လိုက်တာက Oxalate အဆင့်ကိုလျှော့ချပေးနိုင်တာမို့လို့ကြော်စားချက်စားဖို့အသင့်တော်ဆုံးပါပဲခင်ဗျာခုနှစ် Bilirubin ဘာကြောင့်အစိမ်းမစားတင်လဲဆိုရင် Bilirubin နဲ့စိမ်းတွေမှာ Cyanogenic Glycoside ပါဝင်ပါတယ်စိမ်းစားတဲ့အခါမှာ Cyanide ကိုထုတ်လွှတ်ပေးတဲ့ဓာတ်ပေါင်းများစွာပါဝင်ပါတယ် Bilirubin စိမ်းကိုစားသုံးခြင်းကဆိုင်နိုက်အစိတ်တင်စေနိုင်တယ်ဘီလိုပီနန်ကိုပြုတ်ပြီးတော့မှစားမယ်ဆိုရင်တော့အစိတ်အတော့တွေကိုဖယ်ရှားပေးကစားသုံးရင်ဘေးကင်းစေနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုလိုအဆုံးထိနားထောင်ပေးလို့ကျေးဇူးများတင်ပါတယ်နောက်လာမယ့်ပုဂ္ဂိုလ်ရဲ့ဘူးသူတာမှပြန်လည်တွေ့ကြမယ်နော်